တကယ်ပညာရှင်တွေမြင်တော့ဟိုသူတို့အမြင်မှာလိုအပ်ချက်များလိမ့်မယ်ကျွန်တော်ဘောเนาะနည်းနည်းဟိုဘယ်လိုပြောမလဲတခါကျရင်ကိုမတက်ပဲနဲ့လှုပ်လိုက်တဲ့အရာတွေကသူများပညာကိုစော်ကားဆိုဖြစ်နိုင်တယ်ဘောเนาะကျွန်တော်တို့ကြိုးပြီးတောင်းပန်ချင်တာအဲ့လိုသဘောတော့မဟုတ်ပါဘူးပေါ့အကောင်းဆုံးကြိုးစားခဲ့ရပါတော့ဒရိုက်တာအနေနဲ့ထိရိုက်ချစ်စိတ်ဖြစ်လာတယ်ပေါ့နော်အဲ့ဒီစိတ်ခံစားချက်ရှိရခဏခဏပြီးတော့ကျွန်တော်ချို့လှုပ်ဆရာလူမှုရေးလေးတွေရှိပြည်လေအဲ့ဒီလှုပ်ဆရာရှိရလေးလည်းလုပ်မယ်ဆိုတော့ကိုလာပိုင်းဆိုရင်တော့ကျွန်တော်ခီးထွက်ဆရာလေးလည်းရှိရဆိုတော့ကျွန်တော်လည်း off ထားလိုက်တော့ပေါ့ဆိုလို့ရှိရင်ဒီကကျွန်တော် iFlyn ကနေပြီးတော့ကိုယ်တိုင်ကိုယ့် budget နဲ့ကိုယ်ပေါ့နော်ရိုက်တဲ့ကားလေးရှိရဲ့အဲ့ဆိုရင်တိတ်ဆိတ်ပူရမလို့ပေါ့ဘာလို့ဆိုကိုယ့်ရဲ့ budget နဲ့ဆိုတော့ရိုက်လိုက်တယ်အစ်စ်မပြေလို့ရှိရင်ကျွန်တော်တို့ကဟိုပရိသတ်ရှိကိုချမပြရုံပေါ့နော်အဲ့လိုအစ်စ်အဲ့လိုလောက်နဲ့ရက်လိုက်လို့ရတယ်ပေါ့ချို့ဟာကြီးချပြဆိုလဲဇလန်တူလေးဆိုတော့ကိုယ့်အကိုဒီမှာတင်တာဆိုတော့ပြဿနာတိတ်မရှိဘူးပေါ့နော်ကိုတက်တလောက်မတ်တလောက်လေးလို့ဖြစ်တာပေါ့ဒီမှာကျတော့သူများရဲ့ budget ဖြစ်တယ်သူများကဟိုပစံထုတ်ပေးတာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့တာဝန်ကြီးရဲ့စိတ်ပို့ပြီးတော့လေးပင်တယ်ပေါ့ကိုလို့အဆင်ပြေပါမလားပေါ့ပြီးတော့ဒီကလည်းကိုကဒီဇလန်လေးကိုလှုပ်ချင်လို့အဲ့လိုမျိုးပေါ့နော်တကယ်ချင်းနေနဲ့တိုင်နေပြီးတော့သူတို့ကလည်းဒရိုက်တာလှုပ်ပါလားဆိုတာနဲ့စူးစမ်းကြည့်ရပေါ့ဟုတ်တရုတ်ဆောင်တာလုံနေကြမှုလို့လားမသိပါနဲ့တရုတ်ဆောင်လိုင်းကိုကသွားနေတာဖြစ်တဲ့တရုတ်ဆောင်တာကြတော့ပို့ပြီးတော့ကိုနဲ့အဆင်ပြေရပေါ့အဆင်ပြေရလုပ်ရတော့ဒီ driver ကျတော့ဒါပမာတော့သူများ budget နဲ့စပြီးစမ်းတာဖြစ်တဲ့အတွက်ကြောင့်တာဝေယူရမှုတွေများပါเนาะစိတ်ခံစားမှုတွေပြီးတော့ဒီပုံမှာရိုက်တဲ့ချိန်မှာလည်းအကောင်းဆုံးကြိုးစားခြင်းပြင်းမှန်းနဲ့ပို့ပြီးတော့လေတရုတ်ဆောင်ထက်ကိုအဓိကကျတော့ကျွန်တော်စီစဉ်တာပထမဆုံးစီစဉ်မှုတွေဖြစ်သွားလို့ပါမန်နေဂျာမရှိတဲ့ခါကျတော့ကိုလင်းသိန်းနဲ့ GOP ပါเนาะ GOP ကိုလင်းသိန်းနဲ့ကျွန်တော်နဲ့ကအဲ့လိုအရန် try out လို့ဖြစ်သွားတော့ပေါ့အသေးစိတ်ကစားပါเนาะအဲ့လိုမျိုးဆိုတော့လည်းပို့ပြင်းမှန်းနဲ့ကိုပြင်းမှန်းနဲ့ပြီးတော့ဟိုတရုတ်ဆောင်တာဆိုကိုယ့် character ပဲကိုအိုင်အောင်စားရရောပေါ့เนาะရလုတ်တဲ့အချိန်မှာကျတော့တကယ်ချင်းနေတယောက်ချင်းစီရဲ့ character ကိုလိုက်ကြည့်ပေးရတယ်ထိမ့်ပေးရတယ်ပြီးရင်တန်နေဝင်သွားအထိပဲပြောတာဆိုလေအဲ့လိုအဓိကကျတော့ကံပေါင်းနဲ့အောင်းနဲ့အော်ရမိုးရွာနေခါကျတော့အတမကြားရခါကျတော့အဲ့ပေါ့ကျွန်တော်ပြင်ပန်းနဲ့ဟုတ်ကိုကျင်းစားတယ်ငွေကိုရလည်းအကုန်လုံးကိုကျင်းစားပါတယ်တရုတ်ဆောင်တွေလည်းကိုကျင်းစားပြင်ပန်းနဲ့ကိုလာပြည့်ဆိုလည်းဖြားသွားတယ်ပြီးသူပြောသလိုပေါ့သူနှုတ်ပညာတသက်ဆယ်နှစ်ရှိမိမိကိုပိုးတဲ့ငါဒီတပုတ်တဲ့ငါနှုတ်ပညာလောကထွက်တော့မှမသိနှုတ်ကြောက်သွားပြီအဲ့လိုပေါ့အရင်ကျွန်တော်ကအိုင်တမ်မှာလောကနည်းနည်းကြီးရတယ်မှာပါတယ်ပေါ့နော်အဲ့ဒါကြောင့်လည်းပါတယ်အာအဲ့လိုတင်ထားရဆိုတော့တဲ့ကျွန်တော်တို့ကဟိုအရင်တော့ကတော့ horror book မှာကျွန်တော်တို့စာသွေးပေါ့နော်ဆရာကြီးအဲ့လိုမျိုးတင်ပေးရစီနီမက်တစ်နဲ့ပတ်သက်ပြီးတော့တင်ပေးရအဲ့ဒီတော့ကကျတော့စိတ်ဝင်စားမှုမရှိခဲ့ဘူးပေါ့နော်ဟိုကျွန်တော်ကကျတော့အဲ့လိုစာသွေးပါညာဆိုတာတော့ကျွန်တော်ကလက်တွေ့မြင်ရတာဘူးသဘောကျတယ်ပေါ့နော်ကျွန်တော်ရိုက်တဲ့ကားပေါင်းလည်းမနည်းတော့ဘူးအဲ့ဒီပုံမှာကျွန်တော်ကဟိုမြင်ရတဲ့အမြင်နဲ့ပေါ့နော်မြင်စရာများတယ်အဲ့လိုမျိုးကြည့်ခဲ့ရများတယ်ပေါ့အဲ့လိုမျိုးလေးဆိုတော့အခုကျမှကိုယ်တိုင်လောက်တာနဲ့ကြည့်အောင်လောက်နဲ့လည်းမရပြောင်းဟိုနည်းနည်းလေးလာရတဲ့ဘိုင်းလေးတော့ရှိရပါတော့မိတ်ကပ်ပိုင်းကကြောင့်အရင်တော့ကျွန်တော် action ကားတွေရိုက်လို့ရှိရင် makeup effect ပါတယ်ဇွန်ဘီကားတွေရိုက်ခွဲပေါ့နော် toxic solution နဲ့မဆုံးလို့တာ makeup effect လိမ့်တာမြင်ဘူးရပေါ့နော်ပြီးတော့ကျွန်တော်လေပြန်အောင်ကြိုးရိုက်သုံးအောင်ဆိုလည်းတရားမလုပ်ရတော့ဟိုအဲ့တော့ဆိုလို့ရှိရင်မဆုံးလို့တိတ်တိတ်တို့ကျွန်တော်မိတ်ကပ်ဖက်တွေလိမ့်ပြီးရအကြိုက်ကျွန်တော်တက်တလောက်မက်တလောက်လေးလိုက်ပြီးလေ့လာပြတာပေါ့နော်ပြီးရင်ဒီလိုနည်းနည်းချင်းချင်းစမ်းစမ်းလုပ်ရတာလေးစိတ်ဝင်စားတယ်ဒီပြီးတော့ဒီ special makeup effect ကကြောက်လည်းအရန်ကိုပညာသားပါတယ်နက်နေတယ်ခက်ခဲတယ်အဲကျွန်တော်ကတော့တက်တလောက်မက်တလောက်နဲ့ကျွန်တော်မြင်ရတလောက်ကလေးပဲကျွန်တော်လုပ်လိုက်တာပေါ့ perfect တော့ဖြစ်မနေဘူးဒါပေမဲ့အကောင်းဆုံးတော့ကြိုးစားထားတယ်ပေါ့ဒီတကယ်ပညာရှင်တွေမြင်တော့ဟိုသူတို့အမြင်မှာလိုအပ်ချက်များလိမ့်မယ်ကျွန်တော်ပေါ့နော်နည်းနည်းဟိုဘယ်လိုပြောမလဲတခါကျရင်ကိုမတက်ပဲနဲ့လုပ်လိုက်တဲ့အရာတွေကသူများပညာကိုစော်ကားဆိုဖြစ်နိုင်တယ်ပေါ့နော်ကျွန်တော်တို့ကြိုးပြီးတောင်းပန်ချင်တာအဲ့လိုသဘောတော့မဟုတ်ပါဘူးအကောင်းဆုံးကြိုးစားခဲ့ရပါဟုတ်ပထမဆုံးကျွန်တော်အရင်အရိုက်ခဲ့ဟိုင်းနေကြတာပေါ့နော်ဒီရမှာဆိုရင်နည်းနည်းဇလန်လေးနည်းနည်းကြီးရယ်လောက်ရတာရော
ကျွန်တော် story ပုံစံသွားတာဖြစ်တဲ့အတွက်ဇလန်းဇန်ညောကိုပဲဆိုတော့လေအဲ့တော့ပုံဖို့အတွက်ရရတော့ဒီ edit ဆက်ကျင်ဘယ်လိုထွက်လာမလဲကျွန်တော်ချက်ကြည့်ရမှာပေါ့နော်အပေါ်ရင်လဲခုန်တယ်တကယ်လဲရင်ခုန်တယ်ဘယ်လိုထွက်လာမလဲပရိသတ်ကရောဘာတွေပြောမလဲပေါ့နော်အဲ့ပေါ်လဲစိတ်ဝင်စားတယ်ပြီးတော့ဖန်တီးရတဲ့အရာတော့လဲကြိုက်လာတယ်ထိုက်ရိုက်ချင်တယ်ဒရိုက်တာအနေနဲ့ထိုက်ရိုက်ချင်စိတ်ဖြစ်လာတယ်ပေါ့နော်အဲ့စိတ်ခတ်စားချက်ရှိရအဓိကကျတော့ဒီကိုတကယ်ချင်းနေအဲ့လိုပေါ့နော်တချို့ကိုတိဥ္စာအောင်အဲ့လိုအစ်စ်တေကိုအိုင်တမ်ပိုင်းဆိုင်ရာကျွန်တော်အဲ့ဘိုင်ရောအထူးကကြတော့ဟိုအဖြစ်ချင်တာပေါ့ sharing လုပ်ပေးချင်တာဆိုတော့လေအဲ့လိုမျိုးမှာကိုရိုက်တဲ့အချိန်မှာတကယ်ဖြစ်နိုင်ချေရှိရဲ့သူတွေတကယ်ကြိုးစားနေရဲ့လူတွေအဲ့လို try ပေးကြည့်ချင်တဲ့စိတ်ခံစားချက်ပူဖြစ်လာတယ်ခဏနာပြီးတော့ကျွန်တော်ချို့လှုပ်ရှားလူမှုရေးလေးတွေရှိတယ်လေအဲ့လှုပ်ရှားရှိရလေးလည်းလုပ်မယ်ဆိုတော့ဒီ series ကကြောက်အချိန်ပေးရတယ်တချို့ series ရေကြောက်လို့ရှင်အဲ့လိုနည်းနည်းလာအပ်တာနည်းနည်းမြန်တယ်မြန်တယ်ဆိုတော့ကအချိန်သိပ်မရှိတာလေးပေါ့နော်အဲ့လိုမျိုးကြောင့်ကျွန်တော် cancel ဖြစ်တယ်ပေါ့ဟိုကျွန်တော်တော့အရန်ပြင်ဆင်မှုအားနေဝမှာကြောက်တာပေါ့နော်အဲ့လိုမျိုးဆိုတော့လက်ရှိအထိတော့ကျွန်တော်ကိုလာပိုင်းဆိုရင်တော့ကျွန်တော်ခီးထွက်စရာလေးလည်းရှိရဆိုတော့ကျွန်တော်လည်း off ထားလိုက်တာပေါ့ရှစ်လပိုင်းခြားထဲမှာတလပဲရှိရဆိုတော့ကျွန်တော်တို့ဒီသူ့အမှချစ်မိတယ်ဆိုရင်ကျွန်တော်တို့ရိုက်တဲ့ကလာလေးလာလောက်ကျွန်တော်တို့လေးလာနီးပါပေါ့နော်ကြာသွားတယ်တလပဲဆိုပြီးတော့ကြာသွားတဲ့အချိန်မှာကျွန်တော်ကဒီဒီရပဲအာရုံစိုက်ဖြစ်တယ်ပေါ့စိုက်ဖြစ်တဲ့ကကြတော့အခုဒီရရိုက်နေတဲ့အချိန်မှာကျွန်တော်နောက်ရှိထားရအလုပ်ကလေးရှိရပေါ့အဲ့ဒါကိုကျွန်တော်ဒီ9လပိုင်းနဲ့10လပိုင်းမှာကျွန်တော်ရက်တွေပေးနေရပါပေါ့နော်ဟုတ်